ဒီနေ့2016နိုဝင်ဘာလ4ရက်တောက်ကြနေပေါ့ဘုရားရှင်ဟာမိဂရဝံပါရင်ဒီမှာရှိတဲ့မိဂရဝံတော်မှာပထမဝါဆိုတဲ့ချိန်တွင်မှာပဲဓမ္မစကြာတရားတော်ကိုဟောတယ်လို့အနတ္တလက္ခဏာတုတ်ကိုလည်းပဲဟောကြားခဲ့တယ်ပြီးတော့နာလကတုတ်ပေါ့အဲ့လိုတရားတွေကိုဟောပြီးတော့မိဂရဝံတော်မှာတရင်သုံးပြီးတော့နေထိုင်တဲ့အချိန်မှာဘုရားရှင်ဖြစ်ဖို့အတွက်တေတ္တမင်းသားဘဝနဲ့နောက်ဆုံးရက်ကိုဖြတ်သန်းတဲ့ကာလမှာသူလူတဲ့ဆုံးလေးကိုစားပြီးတော့ဘုရားဖြစ်အောင်ထောက်ပံ့ပေးခဲ့တဲ့သူဇာတာတထေသမီးဆိုတာသူကဗာရဏသီကိုရောက်နေတာသူကအကြောင်းပါပြီးတော့ဗာရဏသီရောက်တယ်လို့ပြောရမှာပေါ့သူယောက်ျားကဗာရဏသီကတထေတာကိုအဲ့ဒါနဲ့ဗာရဏသီမှာရှိတဲ့ချိန်သားတယောက်မွေးထားတယ်သူရဲ့သားနာမည်ကယတတထေတာတဲ့ယတတထေတာဘယ်လောက်ထိချမ်းသာတယ်လဲဆိုတာသူ့မှာလည်းပဲဦးဇင်းတို့ဘုရားလောင်းတွေလိုပဲဗျຫນွေမိုးဆောင်ပြတ်သက်၃ခုရှိတယ်တဲ့သူ့ဖေကလေယောက်ျားတွေကိုမြင်ရင်သူသားကကြောက်တဲ့စိတ်ဝင်မှာစိုးလို့တဲ့အမျိုးသမီးတွေကြီးပဲလောက်ခံထားတာသူရဲ့သားသည်အမျိုးသားကိုမြင်ဖို့လို့မရဘူးတဲ့အမျိုးသမီးပဲမြင်ရမယ်ဒါကြောင့်အဆောင်လည်းပဲအမျိုးသမီးအလုံးကျွေးလည်းပဲအမျိုးသမီးပြန်သက်၃ဆောင်မှာຫນွေအလိုက်မိုးအလိုက်ဆောင်းအလိုက်ဘုရားရှင်ကမိဂရဝံတော်မှာသရင်သုံးတဲ့ချိန်ဝါတွင်ကာလဆိုတော့မိုးကာလရောက်နေတာဟုတ်မိုးကာလရောက်တယ်ဆိုတော့မိုးကာလဆောင်းမှာသူကစံစားခံစားနေတဲ့အချိန်တရက်ကြတော့ခံစားခြင်းနဲ့စိတ်ပြောက်ပြီးတော့စောစောအနာယူခြင်းနဲ့စိတ်ပေါက်တယ်တဲ့အဲ့ဒါနဲ့သူကစောစောအိယာဝင်တာပေါ့တခင်အိယာဝင်ပြီးဆိုတော့လှုပ်တဲ့ပုံကိုယ်တွေကမဆိုင်သလိုပဲမလှုပ်တော့ဘူးစောစောစီအိယာဝင်ကြတာစောစောအိယာဝင်တော့စောစောနိုးလာတာနိုးလာတဲ့ချိန်မှာလေတွေးလိုက်တဲ့အာယုံကသူ့ကိုတရားရစေတဲ့အချက်ပဲမကောင်းတဲ့အရာအလုံးတွေလူတယောက်အတွက်မကောင်းတာမဖြစ်စေဘူးကောင်းတာဖြစ်စေတတ်တယ်အဓိကကအာယုံနဲ့ပတ်သက်ပြီးလက်ခံနိုင်တဲ့စိတ်ထားဟာအဓိကပဲလူတွေများသောအဖြစ်ကအာယုံကိုလက်ခံခြင်းစိတ်မရှိဘူးကောင်းတယ်ဆိုရင်ပြောတယ်မကောင်းတယ်ဆိုရင်ပြက်တယ်အခုသူတွေ့လိုက်တဲ့အာယုံတကူကသူ့ရဲ့ဆောင်ထဲမှာအဲ့နေတဲ့မျိုးသမီးတွေပုံစံအစုံသူတွေ့ရတယ်ဟောက်တဲ့လူနဲ့သေကြတဲ့လူနဲ့တကယ်ကိုတောတန်တစားလို့သူတွေ့ရတယ်ခန္ဓာကိုယ်ဆိုးမှာကိလေသာတွေတိုးနေလို့ဘဝဆိုတာဒီလိုဖြစ်နေပါလားနောက်ထပ်ဖြစ်ခြင်းစိတ်မရှိတော့ဘူးတဲ့အဲ့ဒါကြောင့်သူကလူကြားထဲမှာနေရင်လူတွေရှိနေမှာပဲဆိုပြီးတော့သူကတောထွက်တာတော့မဟုတ်ဘူးအိမ်ကထွက်လာတာခဏလေးတန်စီးပြီးတော့လောက်ခဲ့တဲ့ကုသိုလ်ကံကလေလူကျင်တဲ့စိတ်ပေါ်ရင်တားမြင်တဲ့ပုဂ္ဂိုလ်မရှိဘူးအားလုံးကခွင့်ပေးတဲ့ပုဂ္ဂိုလ်ကြီးပဲအဲ့ဆိုတော့သူကထွက်လာတဲ့ချိန်မှာတကားဖွင့်เสียမလိုဘူးတဲ့ယတတထေတာထွက်သွားတဲ့အခါမှာလွယ်လွယ်ကူထွက်လို့ရအောင်ဆိုပြီးတော့နတ်တွေကတကားဖွင့်ပေးတယ်တဲ့အိမ်တကားပွင့်သွားတာပေါ့အဲ့ဒါနဲ့သူဆက်သွားတယ်နောက်ထပ်မြို့တကားလည်းပွင့်တာပဲကုသိုလ်ကံရဲ့တဘာဝအောစရာသိကောင်းတယ်ဗျလူတွေလေကုသိုလ်ကိုသိစေချင်လိုက်တာလောက်စေချင်လိုက်တာလောက်တဲ့ကုသိုလ်တွေကလေတကယ်ပေးပြီဆိုရင်တားမြင်နိုင်စွမ်းမရှိဘူးမကောင်းတဲ့အကုသိုလ်ကတားလို့မရဘူးသူထွက်လာတယ်ဘယ်သူမှသူ့ကိုတားလို့မရဘူးအဲ့လိုနဲ့ပဲမိဂတော်တော်ထဲရောက်လာတာအဲ့ဒီမှာဘုရားရဲ့အာရုံထက်မှာလည်းပဲဒီနေ့ယတတထေသားလာပြီးတော့တရားရမယ်ဆိုတော့သိတဲ့အတွက်သွားကြိုပြီးစောင့်နေတာဘုရားတွေ့တာနဲ့ရှိခိုးပြီးတော့တရားနာတာပေါ့တရားနာတဲ့အခါမှာဘုရားရှင်ကလည်းပဲနံပါတ်1ဒါနကထာလှူဒန်းပေးကမ်းမှုတစ်ခုဟာဘဝမှာမရှိမဖြစ်လိုအပ်တယ်လို့ကာမရူပအရူပမှာချမ်းသာမှုကိုပေးနိုင်တယ်တဲ့ဘဝကိုပေးတယ်လို့ပြောတာတော့မဟုတ်ဘူးဘယ်ဘဝကိုရောက်ကာမဘဝမှာဆိုရင်ကာမလိုက်ချမ်းသာနိုင်အောင်
သူကပြီးနိုင်စွမ်းရှိတယ်တဲ့ဒါလောကီပေါ့လောကုတ္တရာမှာဆိုရင်လည်းပဲတဲ့တမ္မာတံဘောဓိဉာဏ်ပိစိကဘောဓိဉာဏ်တာဝကဘောဓိဉာဏ်ကိုလည်းပဲရစေနိုင်ပါတယ်တဲ့။ဘာကြောင့်လဲဆိုတော့ပါရမီ7ပါးမှာထိတ်ဆုံးဖြစ်ရတာကဒါနပါရမီဒါနပါရမီဒီလူတွေတွေးသလိုငါအတွက်လုပ်တယ်လို့တွေးတာမျိုးမဟုတ်ဘူးအများအတွက်အဆင်ပြေပါစေတော့ရဲ့လို့အိဒါမစ္စရိယကိုလျှော့ပြီးတော့လောရတာမို့လို့ရှုံညွန်ကင်းတဲ့ဘရုံမာကြာပန်းတပွင့်လိုပါပဲတဲ့ဒါနကရနဲ့ပတ်သက်တော့ဘုရားတည်တည်ကြကြရှင်းပြတာအဲ့ယတတထေတာကိုဒါနတိနိဗ္ဗာန်ရာကြောင်းလဲဖြစ်ပါတယ်တဲ့နိဗ္ဗာန်ကိုရစေမလို့သူပြောတာမို့ရကြောင်းလောဘကိုလျှော့ပြီးဆိုရင်နိဝါနဖြစ်စေနိုင်တာမို့လို့ဒါနလုပ်တဲ့အချိန်တိုင်းမှာလောဘရောစေတယ်ဒေါသရောစေတယ်မောဟရောစေတယ်အိဒါမစ္စရိယရောစေတယ်ဆိုတာကိုပြောပြီးတော့နောက်ထပ်တစ်ဆင့်တက်တယ်သီလကထာသီလဆိုတာကိုကျင့်တရားကိုကျင့်တရားကဘာကြောင့်ကျင့်ဖို့လိုအပ်တယ်လဲဆိုရင်တဲ့ဒါနလုံးနိုင်မှသီလစောင့်တည်နိုင်တယ်တဲ့ဒါနလုပ်တယ်ဆိုတာအတ္တတဲ့ပရာကိုကြည့်ပြီးပေးတဲ့ပုဂ္ဂိုလ်တရားမှာနံပါတ်1ပါဏာတိပါဒသန့်ချင်စိတ်မပေါ်ဘူးတဲ့နံပါတ်2အာဒိဏဒါနသူများပိုင်ဆိုင်တဲ့ပစ္စည်းကိုသူလိုချင်စိတ်မရှိဘူးတဲ့သူပိုင်တာကိုတောင်သူကပေးဖို့ဝန်မလေးလို့ပါတဲ့ပြီးတော့နံပါတ်3ကာမေသုမိစ္ဆာစာရပေးဖို့ကြိုးစားနေတဲ့ပုဂ္ဂိုလ်တရားယူဖို့စိတ်ကူကမပေါ်ပြန်ဘူးတဲ့ပြီးတော့မိုးတာဝါဒလိန်စရာအကြောင်းလည်းမရှိဘူးတဲ့အတိနဲ့ဒါနလုပ်တဲ့ပုဂ္ဂိုလ်တရားမသိဘူးဆိုတာမရှိဘူးတဲ့များသောအားဖြင့်သူရာမေရယမူရဲ့စေဝါကိုသုံးဆွဲထားတဲ့ပုဂ္ဂိုလ်တရားပါဒါနလုပ်တဲ့ချိန်မှာလည်းပဲသီလမပါတဲ့အတွက်အမှားတွေပါတယ်ဆိုတာကိုဘုရားရှင်ကချပြသွားတာဒါကြောင့်မို့ဒါနလုပ်တိုင်းဟာသီလရှိဖို့လိုအပ်တယ်။ဘာကြောင့်လဲဆိုတော့သီလရဲ့အခြေခံကဒါနပဲ။များသောအားဖြင့်သီလကသမထဝိပဿနာရဲ့အခြေခံသည်သီလအခုကသီလရဲ့အခြေခံကဒါနလုံနိုင်ပြီဆိုရင်တကယ်အသိနဲ့လုံနိုင်ပြီဆိုရင်သီလကပြည့်တယ်တဲ့အဲ့ဒါကြောင့်ဘုရားရှင်ကနံပါတ်1ဒါနကထာကိုဟောတယ်နံပါတ်2သီလကထာကိုဟောတယ်သီလကထာဟောတဲ့နေရာမှာသူများအတွက်ဆုံးယုံမကဘူးတဲ့ကိုယ့်ရဲ့အသက်ကိုဆုံးနိုင်တယ်ဆိုတာကိုတတဇတ်နဲ့သူကဘုရားရှင်ကဥပမာပေးတယ်ယုံသားဘဝနဲ့တရားမင်းကိုခန္ဓာကိုလှူပြီးတော့လှူတာလည်းပါတယ်ပြီးတော့သီလကိုယ့်ရဲ့အသက်ကိုပါစွန့်နိုင်တယ်ဒါကြောင့်ဒါနလုပ်တဲ့ပုဂ္ဂိုလ်တယောက်တကယ်သာအသိရှိပြီးလုပ်တယ်ဆိုရင်သီလပြည့်စုံတယ်ဆိုတာကိုတခါလေးပြသွားတာပြီးမှနောက်ထပ်တေကကထာနတ်ရွာကိုရောက်ချင်တဲ့ပုဂ္ဂိုလ်တယောက်ဟာသီလမရှိလို့မရဘူးတဲ့စိစိချမ်းသာမှုလွန်မြောက်မှုကိုခဏထားအောင်နတ်ပြည်မှာနတ်သားဖြစ်ချင်တဲ့လူတွေလောကမှာအများကြီးပဲအခုဘာသာချတွေလည်းကြည်လိုက် heaven and hell ဆိုတာ heaven ဆိုရင်ရောက်ချင်တာပဲဘာသာတစ်ခုရှိတယ်နတ်သမီး9ယောက်နဲ့ပေါင်းရမယ်တဲ့လူဘဝက1ယောက်ပဲပေါင်းရမယ်ဒါကြောင့်လူဘဝကတည်ဆုံးတဲ့အချိန်မှာဘယ်ရောက်တာလဲနတ်ဘဝရောက်တယ်နတ်သမီး9ယောက်နဲ့ပေါင်းမယ်ကြည်လိုက်မိစ္ဆာဒိဋ္ဌိကိုယူတဲ့ပုဂ္ဂိုလ်လည်းပဲနတ်သမီးလို့ကြားရင်လူချင်းစိတ်ရှိတယ်လို့ထာဝရဘုရားသခင်ကိုယုံတဲ့ပုဂ္ဂိုလ်လေးတွေလည်းပဲထာဝရဘုရားသခင်နဲ့ပူးပေါင်းပြီးတော့နတ်ပြည်မှာစံစားမယ်ဆိုတဲ့စိတ်နဲ့လောကမှာဆုံးဖို့ဝန်မလေးတယ်လို့မဟာယာနကိုကိုးကွယ်တဲ့ပုဂ္ဂိုလ်တွေဆိုပါစို့အခုကွာရင်မဲတော့ဆိုရင်မေတ္တာရဲ့အရှင်သခင်တို့ကကိုးစားပြုတယ်သူလည်းပဲဘယ်မှာလဲဆိုရင်နတ်ပြည်မှာပဲဒါဆိုရင်တရှိသတော်တွေမေမောတန်တနေတာဟာနတ်ပြည်ပဲတဲ့ပြီးတော့နတ်ရဲ့အသက်ကိုကြည့်လိုက်မယ်ဆိုရင်စတုမာရဲဆိုရင်အနှစ်900လူသက်နဲ့အနှစ်9သန်းလူတွေအသက်ရှည်တဲ့အသက်ရှင်နေဆိုတာကနတ်ရဲ့ခြေပြားကိုမမီဘူးတဲ့နောက်ထပ်တာဝရင်းသာတက်မယ်ဆိုရင်36သန်းလူမှာအခုအသက်က100တောင်မပြည့်တဲ့ကာလမှာသူတို့ရဲ့အသက်ကရောမသွားဘူးဒါကြောင့်မို့မေမောမှုအားလုံးကိုပေးနေတာနတ်တဲ့ဒါမဲ့ရန်တော့မရဘူးတဲ့ဒါနာသီလပြည့်စုံမှာအဲ့ဒါကြောင့်သူကသက်ကကထာနဲ့
ဘုရားရှင်ကဟောတယ်တက္ကခဏဟောပြီးတဲ့နောက်မှာလူဆိုတာကတန်တာမှုပေါ်လာတတ်တယ်ဗျမမောစရာနဲ့ပြလိုက်တာ哦ဘလောက်ပဲမမောစရာကောင်းကောင်းတဲ့အဲ့မှာမေဃကထာမေဃဆိုတာအတိမှန်ဖို့မေဃကထာမှာနှစ်ခုရှိတယ်ကာမနံအာဒီနဝကထာနဲ့နေခံမအာနိတန္တကထာကာမနံအာဒီနဝဆိုတာရူပယုံတတ္တယုံခန္ဓာရတ္တယုံဖောထပါယုံနေဘလောက်ပဲကောင်းတယ်ပျော်ပျော်တဲ့ဘာနဲ့တွဲနေရလဲဒုက္ခနဲ့တွဲနေတာဒါပေမဲ့ဒုက္ခလို့ထင်တဲ့ပုဂ္ဂိုလ်တယောက်ကသက်ကမှရှက်သွားတာဒုက္ခလို့ထင်တဲ့ပုဂ္ဂိုလ်ကမေဃကိုတက်သွားတာအဲ့ဒီမှာကွာတာပဲအသိဉာဏ်တစ်ခုရဲ့အကွက်ပြားခြားနာပုံကဒီနေရာလေးမှာကွာတာကာမရာဂနဲ့ပတ်သက်ပြီးတော့တန်တန်ပြီးမြုံနေတဲ့ပုဂ္ဂိုလ်ကတော့သက်ကကထာနဲ့ရှက်သွားတယ်ကာမရာဂရဲ့မကောင်းမှုပုံစံဒုက္ခတွေပြီးတဲ့အခြေအနေကိုသိပြီးဆိုရင်မေဃကထာပြောင်းတယ်မေဃကထာဆိုရင်ကာမနံအာဒီနဝကာမဂုဏ်နဲ့ပတ်သက်တော့အပြည့်မြင်လာတယ်တဲ့မြင်တဲ့ပုဂ္ဂိုလ်တယောက်ကနေခံမှာအာနိတန္တလွန်မြောက်တဲ့အတွက်ရလာမယ့်အကျိုးကိုမျှော်ဖို့တယ်တဲ့တကယ်ဘဝကိုရတဲ့ပုဂ္ဂိုလ်တွေကကွာတဲ့အိုနာသေးနဲ့ကင်းမှမကင်းတာတဲ့နတ်တွေချမ်းသာတယ်ဆိုတာလည်းပဲခဏလေးချမ်းသာပြီးတော့သိပြီးပြောင်းမှာပါပဲ။ဘာကြောင့်လဲဆိုတော့ဆွမ်းလန်းမှုတဏှာကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းတရားတွေရှိနေတဲ့အတွက်ဆွမ်းလန်းမှုရှောရမယ်ဆိုတဲ့အသည့်ကိုထပ်ပေးတာ။အဲ့ဒါနဲ့ဘုရားရှင်ကအဲ့လိုကထာလေးတွေကထာဆိုတာတရားလေးတွေပေါ့နော်။ဒါနနဲ့ပတ်သက်တဲ့တရားသီလနဲ့ပတ်သက်တဲ့တရားဒါနသီလကြောင့်ရလာမယ့်အကျိုးတရားအဲ့ဒီအကျိုးတရားများသည့်ဒုက္ခကိုပေးစေနိုင်တဲ့ဆိုတဲ့အသည့်ကိုပေးတဲ့မေဃအတိတရားအဲ့ဒီမေဃမှာကာမနံအာရိနဝကာမဂုဏ်နဲ့ပတ်သက်ပြီးတော့အပြည့်မြင်တဲ့အတွေ့နေခံမအာနိတန္တာလွန်မြောက်မှုနဲ့ပတ်သက်ပြီးတော့မြုံနေတဲ့အတိအဲ့လိုသိလာတဲ့ပုဂ္ဂိုလ်တယောက်ကဘာကြွရမလဲဆိုရင်သစ္စာ၄ပါးရတယ်တဲ့ဒုက္ခသစ္စာသမုဒယသစ္စာပြီးတော့နိရောဓသစ္စာမေဃသစ္စာကိုရတယ်လို့ဘုရားရှင်ကဟောလိုက်တဲ့အချိန်မှာဘုရားရှင်ဒါနကထာစာဟောတဲ့အချိန်ကလေးကပြောလိုက်တဲ့စကားအားလုံးနဲ့ပတ်သက်တော့နံပါတ်1သူတတိထားရတယ်တတိရောက်မှဆိုလို့နံပါတ်2ဝိရိယအားဆိုင်တယ်ပြီးတော့နံပါတ်3ပြောလိုက်တဲ့စကားအားလုံးရဲ့အဓိပ္ပာယ်ကိုသိနေတယ်ဒါသူရဲ့အာမင်တစ်ခုပဲပြီးတော့ဘုရားရှင်ကိုမြင်တဲ့အချိန်ကစပြီးတော့ယုံကြည်မှုတတ်တာကရှိပြီးသားဖြစ်တဲ့အတွက်အာယုန်လေးစပြီးတော့နားတဲ့အချိန်မှာတမာတိရှိနေတော့သူများထက်ပိုသာသွားတယ်တတ္ထာဝိရိယတတိတမာတိပညာဘုံ၅ပါးပေါင်းစပ်ပြီးတဲ့အခါမှာယတတတိတာသောတာပန်ဖြစ်သွားရောတရားနဲ့ဆုံးသောတာပန်လည်းဖြစ်တရားဆိုတာလူနဲ့နာဖူးတာပဲဒါပေမဲ့နာတဲ့နေရာမှာကြားတဲ့စကားအလုံးကိုသိနိုင်အောင်ဝိရိယစိုက်လာဆိုတော့မစိုက်ဘူးပြီးတော့ကြားတဲ့စကားအလုံးတကယ်တည်ရှိနေသလားဆိုတဲ့အရာနဲ့ပတ်သက်တော့မေ့ကြည့်မယ်ဆိုရင်တတိအားနေတဲ့အတွက်ကြားတာတော့ကြားတယ်လော်လိုက်ပေါ်လိုက်ပြောင်းလိုက်ဖြစ်နေတတ်တယ်ဒါဆိုတတိအားနေတယ်ဒါဆိုရင်ပညာကတက်လာတဲ့အတွက်တမာတိကမရှိတော့ဘလောက်ပဲတတ်တာတွေပြည့်နေတရားကြဖို့ကခရင်သွားတယ်အဲ့ဒီ၅ချက်နဲ့ပတ်သက်တော့ယသတထိတာတပြိုင်နဲ့တစ်ချိန်တည်းမှာတရားနိုင်နဲ့ယူသွားတာမလို့တရားလဲဆုံးသောတာပန်လည်းဖြစ်ပဲဗျအဲသောတာပန်ဖြစ်တဲ့ချိန်မှာမနဲ့လင်းလေးရောက်လာတော့တားလင်းတာတော့မဟုတ်ပေါ့ဝေလီဝေလင်းလေးအဲ့ဒီမှာသူးစာတာတတိမာကြီးကမနဲ့ဆိုစီလို့တော့တားစီကိုသွားကြည့်တာတားမရှိတော့အဲ့နဲ့ဟာအဖေကြီးလုံစမ်းမအောင်တားပြောင်းနေပြီရှာပေးစမ်းမအောင်အဲ့ဒါနဲ့တတိကြီးကလည်းပဲမင်းစီတမားတွေကိုလှော့ပြီးတော့ရှာခိုင်းတယ်ပြီးတော့သူကိုယ်တိုင်လည်းရှာတယ်တတိကြီးကတော်တော်ကျွမ်းကျင်တယ်ပြောအောင်မှာသူသားစီသွားတဲ့ဖဏ္ဍရာကိုကြည့်ပြီးလိုက်လာတာမိကတော့တော်တဲ့ရောက်လာတာဗျမိကတော့တော်တဲ့ရောက်လာတော့အဲ့ဒါနဲ့ပထမဆုံးတွေ့တာဘုရားနဲ့တွေ့တယ်သူ့ရဲ့သားကိုများတွေ့မိလေသလားတဲ့တခါကြီးထိုင်ပါအောင်တဲ့တခါကြီးသားကိုထိုင်နဲ့တွေ့ရမှာပါတဲ့သူသားရှိနေပြီသားတောကာနဲ့လာတဲ့လူတယောက်
သားကိုမြင်တဲ့အခါမှာဒေါသဖြစ်အောင်လို့ဘာမှဖြစ်မှာမဟုတ်လောဘဖြစ်အောင်လို့ဘာမှဖြစ်မှာမဟုတ်လောဘဒေါသမဖြစ်အောင်သားကိုဖြောက်ထားလိုက်တာအဲ့ဒါနဲ့စကားပြောနေခုနကတရားပဲဗျဒါနကထာတရားထူးထူးဆန်းဆန်းဗျတခြားလူတွေကိုသာတရားလွှဲပြီးဟောရတာသူတို့ကိုတရားတစ်မျိုးတည်းဟောတယ်ဗျသူ့ဖေကိုလည်းပဲဒီတရားပဲဒါပေမဲ့သူ့ဖေကိုဟောတဲ့ချိန်မှာသူ့ဖေကသောတာပန်ဖြစ်သူသားကယန္တာဖြစ်သွားတာဂျားကနေပြီးတော့ယူသွားတာသောတာပန်ဖြစ်ပြီးတဲ့သူ့ဖေကဝမ်းသာလွန်းလို့တဲ့အရှင်ဘုရားရဲ့တဲ့မှောက်ထားတဲ့အိုးကိုလှန်လိုက်သလိုတဲ့မှောင်နေတဲ့အရာကိုအလင်းပေးသလိုမရောက်နိုင်တဲ့နေရာကိုလက်ဆွဲပြီးရောက်အောင်ပို့ပေးသလိုပါပဲတဲ့ဒီတော့တသက်မတရားသိတဲ့အသည့်များကိုအသည့်ပေးလိုက်တဲ့အတွက်ဘုရားကိုအသက်ထက်ဆုံးကိုးကွယ်ပါ၏တရားကိုအသက်ထက်ဆုံးကိုးကွယ်ပါ၏သံဃာကိုအသက်ထက်ဆုံးကိုးကွယ်ပါ၏လို့သာသနာမှာတခါယောက်ျားတစ်ယောက်နဲ့တေဝါစီကတရဏဂုံတည်တဲ့ပုဂ္ဂိုလ်ကသူသည်ပထမဆုံးဒေဝါစီကတပောဒနဲ့ဗန္ဒီကဗုဒ္ဓတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိဒါပေမဲ့သံဃာတရဏကိစ္ဆာမိတစ်လုံးထပ်လိုက်တာနဲ့ဘယ်သူတော့တွေ့ရလဲယတတထေကြီးယတထေသားမဟုတ်ဘူးတထေကြီးနာမည်လဲယတပဲတထေကြီးဟာတေဝါစီကတရဏဂုံတောတာပန်လည်းဖြစ်တရဏဂုံလည်းတည်အဲ့လိုတီဗီတောတာပန်ဖြစ်တဲ့အချိန်မှာသူရဲ့သားကိုမြင်တယ်သားမြင်တော့အမေကြီးကတော့သားကိုမျောနေတယ်အမေကြီးရဲ့တော့ကပျောက်သွားအောင်အိမ်ကိုတော့လာစေခြင်းနဲ့ပေါ့အဲ့ဒါနဲ့ဘုရားရှင်ကမေးတာပေါ့တခါကြီးအရိယာရေလို့ဖြစ်လာတဲ့ပုဂ္ဂိုလ်အဲ့ထက်မှာသောတာပန်တက္ကရကနာဂံကိုကြောပြီးတော့ယန္တာဖြစ်သွားပြီဆိုရင်ကာမရာဂနဲ့ပတ်သက်ပြီးဆွဲလန်းမှုရှိသေးလားတခါကြီးဆိုအရှင်ဘုရားလုံးဝမရှိတော့ပါဘူးတဲ့ဘာကြောင့်ပြောရလဲဆိုရင်သူ့မှာဒိဋ္ဌိနဲ့ဝိသေကိစ္စကင်းပြီးပြီဒါပေမဲ့သူ့မှာရှိသေးတယ်ယန္တာတွေမရှိတော့ဘူးဆိုတာကိုသူကောင်းကောင်းလက်ခံတယ်ဘာကြောင့်လဲဆိုရင်သူကိုယ်တိုင်သောတာပန်ဖြစ်နေပေမဲ့လို့ဒိဋ္ဌိနဲ့ဝိသေကိစ္စကင်းနေသေးရင်ယန္တာကလုံးဝကင်းတာ哦ဒီတိုင်းပဲတခါကြီးတဲ့တခါကြီးရဲ့သားသောတာပန်တက္ကရကံနာဂံယန္တာဆင့်ကိုရောက်ပြီဆိုမှတော့အိမ်ပြန်ပြီးကာမဂုဏ်နဲ့နေဖို့ဆိုတာမဖြစ်နိုင်တော့ဘူးတဲ့မှန်ပါဗျာတဲ့အဲ့ဒါဆိုရင်လည်းပဲမနေ့စောစောစွန်စားကြွပေးပါတဲ့သူရဲ့သားတော်နဲ့တကွပင်ကတော့ဘုရားကလက်ခံလိုက်တယ်အဲ့ဒါနဲ့ရှ िख ိုးပြီးတော့ပြန်သွားတယ်ကြံခဲ့တာကယတတတိတာတတိတာတော့တာပန်းနေတော့ကြော်ပြီးတော့ယန္တာဖြစ်တာတော့ဆိုလူဘဝနဲ့နေချင်တော့ဘူးအရှင်ဘုရားတဲ့သာသနာမှာတပည့်တော်ကိုးကွယ်ခွင့်ရှင်သန်ခွင့်ရအောင်ယဟန်လုပ်ပေးပါတဲ့လွယ်လွယ်လေးပဲအေဟိဘေကုသက္ခတော်ဓမ္မောစရဗြဟ္မစရိယံတမ္မာဒုက္ခတအန္တကရိယာယယဟန်လာစမ်းပါတဲ့ဘုရားဟောတဲ့တရားကိုနာကြားကျင့်သုံးပြီးတော့နိဗ္ဗာန်ကိုရောက်အောင်ကြိုးစားလိုက်စမ်းပါတဲ့ဒါဗျမ်းတော်ပြောတဲ့စကားပဲချက်ချင်းဝါ60ရဝါ60ဆိုအသက်80ရှိတဲ့အဖိုးကြီးတို့ပေါ့တအားကိုကြီးညိုစရာကောင်းတဲ့ဘုံတစ်ပါးဖြစ်သွားတယ်အဲ့ဒါနဲ့မနေ့ကျတော့ဆွမ်းသားကြွတာပေါ့ဆွမ်းသားကြွတာနဲ့ဘုရားကတရားတန်ဟောတာဗျဆုံးဝင်မစားသေးဘူးဒါနအကျိုးကိုနဲမှာစိုးသွားလို့ဗျဘုရားများလေတကယ်လူသားတွေရဲ့တဘာဝကံတရားကိုထိမ့်ပေးတဲ့နေရာမှာနှစ်ယောက်မရှိဘူးရောက်တာနဲ့တရားကိုတန်ဟောတော့အိမ်မှာရှိတာကတက္ကမရှိတယ်သူဇာတာတထေသမီးပြီးတော့ယတတထေသာရဲ့မိန်းမအဲ့ဒီနှစ်ယောက်တောတာပန်တန်ဖြစ်တာသူဇာတာတထေသမီးဆိုရင်ရလိုက်တာသာသနာမှာပထမဆုံးတန်ခါကိုဆုံးကတ်ခွင့်ရသူမြို့သမီးပြီးတော့အမျိုးသမီးထဲမှာတေဝါစီကတရဏဂုံပြီးတော့ဘုရားဟောလို့တရားရတဲ့ထဲမှာအရိယဖြစ်တဲ့မြို့သမီးဟာသူသည်ပထမဆုံးသူများပြောတဲ့ကြားနဲ့တရားရတာကကာလီဘုရားဟောလို့တရားရတာကသူပြီးတော့ဒီလိုဘုရားဖြစ်လာအောင်ပထမဆုံးဆုံးကတ်သူကလည်းသူပဲဗျာ
ဒီအမျိုးသမီးကလေနံပါတ်1တွေးကြီးပဲပိုင်ဆိုင်ထားတာသူနဲ့အတူကပ်ပါလာတာကသူရဲ့ကျောင်းမပြောမလားသားရဲ့မိမအိုချွေးမှာပေါ့အေးပေါ့ချွေးမှာပဲထားလိုက်ဦးဇင်းတို့ကမသိဘူးလေဟုတ်တယ်မလားအဲ့မှာတော့သူရဲ့မိမလို့သူပြောထားတာဟုတ်ဒါပေမဲ့မိမမဟုတ်တော့ဘူးလေဟိုကရဟန္တာဖြစ်နေပြီဆိုတော့အဲ့ဒါနဲ့သူလည်းပဲသောတာပန်တေဝါစီကတရဏဂောဒါဆိုအမျိုးသမီးထဲမှာ2ယောက်အမျိုးသားထဲမှာက1ယောက်တရဏဂော3ပါးတည်တာဒါပေမဲ့အရိယာကတိုးလာပြီနော်ယဟန္တာကဘယ်နှပါးဖြစ်သွားရင်လဲဘုရားရဲ့ပင်စာဝဂီ9ဦးရဲ့ယတတထေတာရဲ့ဘယ်နှယောက်လဲ9ယောက်ယဟန္တာက9ယောက်သံဃာက6ပါးဟုတ်တယ်နော်တန်ခါဦးဇင်းတို့စုနေပြီတန်ခန္တရဏကိစ္ဆာမိဆိုတာယံကာယောဆိုလိုရတာမျိုးမဟုတ်ဘူးဆိုတာကိုလူတွေနားလဲစီခြင်းတယ်မလွယ်ဘူးဒီဂုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေသာသနာ့မှာပေါ်လာမှာဦးဇင်းတို့ကတန်ခန္တရဏကိစ္ဆာမိကိုဆိုခွင့်ရတာဘုရားနဲ့ပထမဆုံးတွေ့တဲ့တပောတနဲ့ဖလေးကတန်ခန္တရဏကိစ္ဆာမိဆိုခွင့်မရနိုင်ဘူးဒါဂုံတစ်ခုပဲအဲ့ဒါနဲ့ဆုံးကပ်ပေါ့သူတို့လည်းပဲတရားရရပြီးတော့ပြန်လာတဲ့ချိန်မှာယတထေသာယဟန်ဝတ်သွားပြီဆိုတာကိုနောက်ထပ်တထေသာ4ယောက်ကြားရတယ်သူရဲ့တငယ်ချင်းရင်းခောက်ခောက်ဟာတော်တော်အဝတ်ဆန်ကောင်းတာပဲဒီလောက်ချမ်းသာတဲ့လူတယောက်တရားနောက်ကိုလိုက်တဲ့ဆိုရင်တရားကအလကားတော့မဟုတ်လားဘူးတဲ့တရားမှာဂုဏ်တစ်ခုရှိလိမ့်မယ်ပြီးတော့ဘုံကြီးဝတ်သွားတဲ့ဆိုမှတော့သံဃာရဲ့ဂုဏ်ဟာမသေးတော့ဘူးတဲ့အဲ့တစ်ချက်တွေ့တာတရားဂုဏ်နဲ့သံဃာဂုဏ်မှာအလန္တာတော့မဟုတ်ဘူးနဲ့တူတယ်ဆိုအဲ့မတငယ်ချင်း4ယောက်ရောက်လာတာယတတထေသားစီကိုယင်သွားတာသူတရားမဟုတ်ဘူးဗျာဖះရှိတဲ့အချိန်မှာဖះကိုတန်ဖိုးထားတယ်ဖះစီတန်ဖိုးတာအရှင်ဗျာတဲ့ဒီတထေသား4ယောက်ဟာဒီပြီးတော့ရဲ့တငယ်ချင်းတွေပါတဲ့သူတို့တွေရဲ့ကံတရားနဲ့ပတ်သက်ပြီးတားမြင့်နေအောင်တရားဟောပြပါအောင်တဲ့အဲ့ဒါကံမြင့်လို့သူကတောင်းတယ်မြင့်ကငါတန်အောက်ကမြင့်မဟုတ်ဘူးစတန်မြင့်တာကံကိုမြင့်တာဘာလို့လဲကံကိုတားမြင့်တာအဲ့ဒါဘာဖြစ်မှာလဲရမ်းတာပဲရမ်းတာလည်းကံမရှိတော့ကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးကုသိုလ်နဲ့အကုသိုလ်ကိုသာကံလို့ခေါ်တာဗျကုသလကုသလံကံမံဝိပါကနာခန္ဓာနာဆိုကြောက်မှုမှာပေါ့ဟုတ်တယ်မလားကုသိုလ်နဲ့အကုသိုလ်ကိုသာကံဒါနဲ့ तू ကဘုရားကိုလျှောက်တာသူတို့ရဲ့ကံကိုမြင်ပေးပါတဲ့အဲ့ဒါနဲ့ဘုရားတရားဟောတော့ဒီတရားပဲအဲ့ဒီ4ယောက်လည်းပဲယန္တာဖြစ်တယ်ဒီ4ယောက်ယန္တာဖြစ်တာကိုသူ့တကယ်ချင်း90ကြားတယ်လိုက်လာတယ်ဒီလိုပဲတရားနာပြီးတော့ဘာဖြစ်သွားလဲယန္တာဖြစ်ကုန်တယ်ဘယ်လောက်ရှိသွားလဲယန္တာယတတထေသားကိုပြီးပြီးတော့ဘယ်နှစ်ယောက်ဖြစ်လာလဲ55ယောက်ဟုတ်တယ်မလားရှေ့က5ပါစုစုပေါင်း60ဗျာကြည့်လူတယောက်ကိုမှီပြီးပြောင်းလဲသွားတာကိုကြည့်ပင်စားဘွဲ့9ဦးကိုဖယ်လိုက်ပင်စားဘွဲ့9ဦးကိုခဏဖယ်လိုက်ယန္တာဖြစ်ခွင့်ဟာဘယ်နှယောက်ဖြစ်လာလဲတယောက်ကိုမှီပြီးတော့ယတတထေသားကိုမှီပြီးတော့54ယောက်ပြီးတော့ယတတထေသားကိုမှီပြီးတော့အရိယာလူထက်ကအရိယာဘယ်နှယောက်ဖြစ်သေးလဲ3ယောက်သူရဲ့အဖေရဲ့သူရဲ့အမေရဲ့သူရဲ့မိန်းမရဲ့အရန်ခါရောဖြစ်တာမဟုတ်ဘူးဗျဒါကြောင့်လူတွေကကံကိုနားလည်ဖို့လိုတယ်အတိတ်ဆိုတာလူမှမကင်ဘူးဗျလူမှမဟုတ်ပါဘူးဘယ်တော့မှမကင်ဘူးဘောတစ်ခုမှာတဲ့သူတို့က pride ခေါ်မှာပေါ့နော်အသိပွဲဆိုပြီးတော့စစ်နာဝန်ထမ်းနေနဲ့ volunteer လုပ်တဲ့လူတွေ50ရဲ့4ယောက်ရဲ့1ယောက်ရဲ့ဘာကြောင့်ခွဲပြောလဲဆိုတော့ကံမတူလို့ဦးဇင်းတို့ခွဲပြောတာခေါင်းဆောင်ကယတတထေသာလောင်းသူနဲ့စိတ်တူကိုယ်တူလိုက်လုံးနေတာက54ယောက်ဆိုပေမဲ့အနိနာခန္ဓာက4ယောက်တယ်နောက်ကလိုက်တာက50ဒါဦးဇင်းတို့အသိဖွဲ့နဲ့လှုပ်တဲ့အများအတွက်လှုပ်တဲ့ဆိုတတိထားဖို့ပြောတာများသောအားဖြင့်အနိနာခံပြီးခေါင်းဆောင်မလုပ်တတ်ဘူးအခုကြည့်လိုက်သူကံကိုပေးတာရံပေးတာမဟုတ်ဘူးသူတို့က pride ကိုတအားလှုပ်တယ်လေဗျာအနိနာခံတယ်ပေါ့ဗျာ pride ဆိုတာစက္ကန့်နဲ့အစုခံတယ်စိတ်တွေကြောက်ကြရဖြစ်တတ်တယ်ကြောက်ကြရဖြစ်ရင်လွန်မြောက်မှုဆိုတာမရှိဘူးသူတို့ကမဖြစ်ဘူးတဲ့အမြဲတမ်းလုံကျွေးနေတယ်တရက်ကြတော့သူတို့ကအာသူဘာချတဲ့ကိစ္စကိုပါလုပ်တာအဲ့မှာကိုဝန်တဲ့တယောက်တေရော
တေတော့စူးစီးပြီးတော့အာသူဘချပေးတာပေါ့တင်ချမ်းကုန်းတော့အားလုံးပို့ပေးတယ်ဒါပေမဲ့တင်ချမ်းကုန်းရောက်တော့900ကိုချန်ခဲ့တယ်တကယ်ချင်း50ကထွက်သွားတယ်မင်းတို့900ပဲကြည့်ပြီးတော့ဒီအာသူဘမီရှို့ကွာဆိုတော့အဲ့ဒါနဲ့အဲ့900ထဲမှာလဲ4ယောက်ကတယောက်ကိုတောင်းဝန်ပေးတယ်1 4 50ဖြစ်သွားတာအဲ့မှာတောင်းယူတဲ့ပုဂ္ဂိုလ်ကတန်ဝေကပထမဆုံးရတာမီးရှို့လိုက်တဲ့ချိန်မှာဒီအာသုဘကောင်းရလေတန်ဝေကရစရာယွန်စရာမဟုတ်ဘူးမုန်းစရာမဟုတ်ဘူးတန်ဝေကရစရာခန္ဓာကိုပိုင်ထားတဲ့ပုဂ္ဂိုလ်တွေကိလေသာကြောင့်အခုမီးရှို့ခံရပြီဒီလိုပဲဘဝကိုဖျက်ဆီးနေပဲဆိုရင်ဘယ်တော့မှဆုံးရှိမှာမဟုတ်ဘူးပထမဆုံးတန်ဝေကရယတတေတာလောင်းအဲ့ဒါနဲ့သူရတဲ့တန်ဝေကအရင်မထားဘူးဗျဒါသူတို့ကောင်းရင်စိတ်ဓာတ်ပဲဒါကက်တင်ရှင်လို့ပြောရင်လည်းမမှားဘူးအနားမှာရှိတဲ့တငယ်ချင်း၄ယောက်ပြောပြတယ်တငယ်ချင်းရာဒီအာသူဘယုံမိရှုတဲ့ခါမှာငါရလိုက်တာဒီလိုတန်ဝေကကွာဆိုပြောပြတော့ဟို၄ယောက်လည်းပဲမဆန်းသလိုမနေဘူးအာယုံလေးဆိုင်ပြီးတော့နားတာအဲ့ဒါနဲ့သူတို့9ယောက်ပြန်သွားတဲ့အချိန်မှာသူတငယ်ချင်း50ကိုလည်းပဲသူတို့ကိုယ်တိုင်ခံစားခဲ့ရတဲ့တန်ဝေကကိုဘာလုပ်တာလဲ sharing လုပ်တာဒါဓမ္မတာကိစ္စပဲကာလီနာဓမ္မတာကိစ္စဒါဥစ္စာနဲ့တတိထားမယ်မလုပ်လို့မရဘူးကိုတီးလာတဲ့ကို feeling ဖြစ်လာတဲ့တရားတစ်ခုအထူးအပြည့်တန်ဝေကခေါ်တယ်ဘဝရဲ့ဒုက္ခဆိုတာဒီလိုဘာလားလို့အတိတစ်ချက်ရခဲ့မယ်ဆိုရင်အဲ့ဒီအတိကိုကိုယ် sharing လုပ်ရတယ်50ကိုပြောတော့50ကမငြင်းဘူးအဲ့50စလုံးအာယုံလေးစိုက်ပြီးတော့နားတယ်တဲ့သူတို့လည်းပဲတန်ဝေကရတယ်ဒါပြည့်ထူးထူးခြားခြားပြ55ယောက်တန်ဝေကရပြီမဲ့တယောက်တော့သူကသာသူရဲ့ဆွေမျိုးကိုပြောပြတာတငယ်ချင်းတွေအားလုံးကိုပြောပြတာမှန်တယ်ဒါပေမဲ့ဆွေမျိုးကိုတယောက်မှမပြောဘူးယတတထေသာတယောက်ပဲသူကပြောတာအိမ်ရောက်တော့အမေရဲ့အဖေရဲ့မိန်းမအဲ့3ယောက်ကိုသူအာသူပါရှုခဲ့တဲ့တန်ဝေကကိုပြောပြတော့အဲ့ဒီ3ယောက်စလုံးအာယုံစိုက်ပြီးနာခဲ့တာဒါကြောင့်ပထမဆုံးဘယ်သူရလဲယတထေသာဒုတိယတငယ်ချင်း4ယောက်ပြီးတော့တတိယသူရဲ့တငယ်ချင်း50အဲ့ဒီတွဲပြီးသွားတဲ့ပုံကိုရဘာဖြစ်သွားလဲဆိုရင်ယန္တာဖြစ်သွားတာခွဲပြီးသွားတဲ့လူကသောတာပန်မတူဘူးเนาะဒါကြောင့်မိတ်ဆွေတွေအပေါင်းအသင်းတွေဆိုအရေးကြီးတာအမှန်ပဲဗျပြီးတော့လေဘုရားရှင်ကနေပြီးတော့သူကိုယ်တိုင်လေးအသိခြင်းနဲ့ကဘာတသိန်းစုလာတဲ့အတိတရားကြောင့်ဖြစ်ပေါ်လာတဲ့သာသနာဆိုအဆုံးမှာအဲ့ဒီသာသနာကိုလေအဲ့ဒီ55ယောက်နဲ့ပထမဆုံးဖြစ်တဲ့9ယောက်ရဲ့ပခုံးပေါ်တင်ပေးလိုက်တာမင်းတို့ခီးထွက်ကြမင်းတို့အခုခန္ဓာရဲ့ဒုက္ခကိုသိတဲ့အတွက်လောကကလွန်မြောက်သူများဖြစ်သွားပြီကိလေသာကင်းသူများဖြစ်သွားပြီမင်းတို့ကင်းသလိုလောကမှာရှိတဲ့ပုဂ္ဂိုလ်တွေလည်းပဲကင်းတဲ့တယ်ဒါကြောင့်မို့ခီးတစ်ခုတည်းကိုနှစ်ပါးမသွားနဲ့တဲ့တပါးပြောတဲ့အချိန်မှာတပါးနားနေပဲဆိုရင်ရာသူနေသွားလိမ့်မယ်တဲ့ဒါကြောင့်မို့ခီးတစ်ခုကိုတပါးပဲသွားဘလောက်ကောင်းလဲဗျာဘုရားရှင်ကယုံယုံကြည်ကြည်နဲ့ပိတ်အပ်ခံတာအတ္တသမမဟုတ်ဘူးဗျာပရသမဒါပေမဲ့နင်းနာတယ်ပြန်သွားဖြစ်ခံရတာလေအများတွေလုပ်ပြီးဆိုရင်အသိဖွင့်နဲ့လုပ်ပြီးဆိုရင်စက္ကန့်ဆိုခန်းတဲ့တခါကျရင်လှုပ်ချင်စိတ်ကိုပျောက်သွားတတ်တယ်အခုကြည့်လိုက်ရတဲ့ရလက်ကသာသနာကြီးတစ်ခုလုံးကသူတို့ပခုံးပေါ်ကျလာတာတောင်းယူရဲတယ်ဗျအများတွေပေးထားတဲ့ပုံကိုယ်တွေကိုအဲ့နဲ့ကြည့်လိုက်ဦးဇင်းတို့သာသနာမှာအရိယာဘယ်နှယောက်ရှိသွားလဲလူအရိယာဖရာရဲ့ယန္တာ60ရဲ့ပြီးတော့လူသားဘယ်နှယောက်4ယောက်ကာလီကိုမမေ့နဲ့ဟုတ်တယ်မလားကာလီဆိုတာဖရာဟောလို့တရားရတာလားမဟုတ်ဘူးဟေမာဝတ္တနဲ့တာတာကိရပြောတဲ့စကားကိုကြာပြီးသောတာပန်ဖြစ်သူသောနာကုတိကန္နာရဲ့အမေဒါသာသနာမှာဦးဇင်းတို့စပြီးအခုကသာသနာခီးကစားတော့မှာအဲ့ဒါနဲ့ဘုရားရှင်ကနေတော့ပြောတာပေါ့မင်းတို့ခီးထွက်ကြငါလည်းပဲခီးထွက်မယ်အဲ့ဆိုတော့ခီးထွက်တာတော့ဟုတ်ပါပြီသူကဒဇမုံလာပြေးနေတီဘုရားရှင်ကဘာလို့ဒီမှာနေသေးတာ哦အဲ့ဒါနဲ့သွားတဲ့ယဟန်တွေကအမိတ်ဆိုတာမရသေးရင်မလုပ်ဘူးလေယဟန်ဝှချင်တဲ့ပုံကိုသူခေါ်လာတယ်ဒါပေမဲ့ဗျာခီးကဝေးတယ်ဆိုတော့ပင်မန်းတာပေါ့
ဘုရားစီကိုရောက်မှယဟန်ဝေါ်ကိုရင်ဝေါ်ယဟန်ဝေါ်ကိုရင်ဝေါ်ဆိုတော့ပင်ပန်းလုံးလို့ဘုရားရှင်ကအဲ့ဒီမှာအမိတ်ချပေးလိုက်တယ်ငါရဲ့အမိတ်နဲ့မင်းတို့ယဟန်ခံပြီးခွင့်ရှိတယ်ယဟန်ခံပြီးတာသိမ့်ဝင်စရာမလိုသေးဘူးသုံးလုံးတည်းဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဘုရားကိုကိုးကွယ်တရားကိုကိုးကွယ်သံဃာကိုကိုးကွယ်မယ်ဆိုရင်အပယ်မကြနိဗ္ဗာန်ရတာမဟုတ်လို့အဲ့ဒီပုဂ္ဂိုလ်တွေယဟန်ဝတ်မယ်ကိုဝင်မယ်ဆိုရင်နံပါတ်1ခေါင်းကိုရေးလိုက်ပါတယ်နံပါတ်2ကိုရောင်ကိုပြောင်းလိုက်ပါတယ်ဝေါ်စာနံပါတ်3တရဏကိုယူလိုက်ပါတယ်အဲ့ဒါဆိုရင်ဘာရဲ့သားဖြစ်ပြီလဲဘုရားရှင်ရဲ့သားဖြစ်ပြီဒါငါရဲ့အမိတ်ပဲဆိုတော့ဘုရားရှင်ကနေပြီးတော့သာသနာပြုစေလွှတ်လိုက်တယ်အခုစတော့ကံကောင်းထောင်းမစွာနဲ့ကြုံနေရတယ်ဗုဒ္ဓတရဏကိစ္ဆာမိဓမ္မတရဏကိစ္ဆာမိသံဃာတရဏကိစ္ဆာမိအဲ့ဒီသုံးလုံးရောက်ခွင့်ရဖို့ကလွယ်တဲ့ကိစ္စမဟုတ်ဘူးတဘောသားနဲ့ဗန္လိကနှလုံးနဲ့ရောက်ခွင့်ရတာပြီးတော့သာနာမှာပထမဆုံးရောက်ခွင့်ရတာက3ယောက်တယ်ယောက်ျား1ယောက်ပြီးတော့အမျိုးသမီး2ယောက်ပင်စာဝတ်ကြီး9ဦးတောင်မှမရောက်ခဲ့ရဘူးသူတို့ကိုယ်တိုင်တန်ခါဖြစ်နေလို့တန်ခါတရဏကိစ္ဆာမိနဲ့သူတို့ကရဟန္တာဖြစ်လာတာမဟုတ်ဘူးဓမ္မံတရဏကိစ္ဆာမိရဲ့ဗုဒ္ဓံတရဏကိစ္ဆာမိရဲ့ဘုရားကိုသိယုံကြည်ပြီးတော့ဟောတဲ့တရားကိုအာရုံစိုက်နေသူတို့ကိုယ်တိုင်တန်ခါဖြစ်သွားတာဒါဆိုဦးဇင်းတို့ခံသိကောင်းတာပဲပြီးတော့ကြည့်လိုက်ဦးဇင်းတို့အသိဖွဲ့ဆိုတာရှိနေတယ်ဗျာခေါင်းဆောင်တယောက်ကနေပြီးတော့တံဝေကစကားပြောတဲ့နေရာမှာနောက်လိုက်တွေကအာရုံစိုက်ပြီးနားထောင်အတိပွားမဲ့ဆိုရင်ခေါင်းဆောင်နဲ့ထပ်တူရောက်ခွင့်ရှိတယ်အခုယထာတထေတရသွားတယ်ရဟနာဖြစ်တယ်သူနောက်လိုက်တွေတယောက်မှသောတာပန်ဖြစ်တာမရှိဘူးဘာပဲဖြစ်တာလဲယဟန္တာပဲဖြစ်တယ်ဒါကြောင့်နောက်ကလိုက်သူဟာစัจကျင်ပဲလိုက်ရင်ကြံခဲ့တတ်တယ်ဒါသတိထားရတယ်အတိမတူရင်မပေါင်းမိစေနဲ့အတိတူတယ်လို့ထင်ပြီးပေါင်းမိပြီဆိုရင်တော့ကွယ်မသွားစေနဲ့သာသနာနဲ့ကြုံတဲ့ကာလမှာပေးတဲ့တရားသည်လွန်မြောက်မှုတစ်ခုအလွယ်တခြားမရှိဘူးလွန်မြောက်မှုမရှိတဲ့တရားနဲ့ပတ်သက်ပြီးပြောဟောနေပြီဆိုရင်တော့ဒါခွဲသိရင်ခွဲရမှာပဲတွဲသိရင်တွဲရမှာပဲဗုဒ္ဓပွင့်ပေါ်တာဟာလွန်မြောက်မှုတစ်ခုအလွယ်ပြီးတော့တခြားတွေဖြစ်ပေါ်လာတာမဟုတ်ဘူးအဲ့ဒါကြောင့်ကိုတိုင်းကျင့်သုံးတဲ့ကာလမှာနံပါတ်1ဒါနလုပ်တယ်ဒါနလုပ်ပြီဆိုရင်အတ္တအတွက်လုပ်တယ်လို့မတွေးပါနဲ့ပရအတွက်လုပ်တယ်လို့တွေးပါလိုအပ်တဲ့ပုဂ္ဂိုလ်တရားကိုငါပေးလိုက်ရတာငါပေးလိုက်တဲ့ပုဂ္ဂိုလ်တရားနံပါတ်1ကျမ်းမာရေကောင်းဖို့လိုတယ်အသက်ရှည်ဖို့လိုတယ်နံပါတ်2ပိုင်ဆိုင်တဲ့ပစ္စည်းမပြောက်ဖို့လိုတယ်နံပါတ်3ပိုင်ဆိုင်တဲ့ပစ္စည်းကိုချစ်တဲ့သူတွေနဲ့တူတူသုံးပိုင်ခွင့်ရှိဖို့လိုတယ်နံပါတ်4အဲ့ဒီပစ္စည်းနဲ့ပတ်သက်ပြီးအလိမ်မခံဖို့လိုတယ်နံပါတ်5အဲ့ဒီပစ္စည်းနဲ့ပတ်သက်ပြီးတလွဲမသုံးဖို့လိုအပ်တယ်ဆိုတော့ဘာနဲ့ပြန်လိုက်တာလဲသီလနဲ့ပြန်လိုက်တယ်ဒါဆိုရင်ဒါနလုပ်လည်းပဲပရဟိတသီလဆောက်တည်လည်းပဲပရဟိတရလာမဲ့အကျိုးတရားသည်သက်ကားဆိုတဲ့အတွက်ဘုရားရှင်ရဲ့အလိုရဆိုရင်တော့သက်ကားကမကောင်းတဲ့အတွက်အဲ့ဒါကိုကြော်ပြီးတော့မဲ့ကမှန်ကန်တဲ့လမ်းစဉ်ကိုလိုက်ဖို့လိုအပ်တယ်ကိုမမိတ်ဆွေတွေပေါင်းသင်းတွေအသင်းဖွဲ့တွေရှိပြီဆိုရင်အဲ့ဒီအသင်းဖွဲ့ရဲ့ရည်ရွယ်ချက်ကိုကြည့်လိုက်ပါအတ္တထက်ပရာကိုဦးစားပေးနေတယ်ဆိုတော့ခွဲသွားဖို့စိတ်မကူချပါနဲ့အခုကြည့်လိုက်ဘုရားရှင်ကယုံကြည်နဲ့ပေးအပ်ခံတဲ့ပုဂ္ဂိုလ်တွေကအတ္တသမားတွေမဟုတ်ဘူးပရသမားတွေသူကိုယ်တိုင်လေးသိတဲ့ကဘာသိရှာခဲ့တဲ့အတိတ်တစ်ခုကိုယုံကြည်နဲ့ခံမင်းတို့တွားပေးကြတဲ့ဟုတ်တယ်မလားအဲ့ဒါကြောင့်တန်ဝင်ကရတဲ့ပုဂ္ဂိုလ်တရားပြောတဲ့စကားကိုအာရုံလေးစိုက်ပြီးတော့နားချပေးပါလောကမှာလူတွေအများကြီးတွေ့လိမ့်မယ်အဲ့ဒီပုဂ္ဂိုလ်တွေထဲမှာပထမဆုံးကြွတဲ့ပုဂ္ဂိုလ်ရှိမယ်ဆိုရင်သူပြောတဲ့စကားကိုနားထောင်ခဲ့ရင်သူ့နောက်ကိုပါသွားမှာပဲဥစ္စာဘယ်သူနဲ့တူတူသွားမှာဆိုမသိဘူးနော်သိကြတာကတော့လူတွေနဲ့သွားအောင်ပါပဲနတ်တွေနဲ့သွားအောင်ပါပဲပြီးတော့မြမာတွေနဲ့သွားအောင်ပါပဲအပယ်ပုံသားတော့ကိုတန်ဝေကရအောင်ပြောမှာမဟုတ်ဘူးဒါကြောင့်မို့တန်ဝေကစကားလွန်မြောက်ကြောင်းစကားနဲ့ပြောပြီးဆိုရင်အာရုံစိုက်ပြီးသားနားထောင်ပေးလိုက်ပါပြည်တဲ့ပုဂ္ဂိုလ်ကဘယ်သူဖြစ်မလဲဆိုစလို့မသိနိုင်ဘူးအရင်ဆုံးပြည့်ပြီးသွားတဲ့ပုဂ္ဂိုလ်နဲ့ကိုယ်အရင်ဆုံးသွားတွဲမိရင်ကိုယ်အရင်ဆုံးပါသွားလိမ့်မယ်ပြောတဲ့စကားအာလုံးကိုနားထောင်ခဲ့တာ哦အခုကယတတထေသာလောင်းတော်ပြောတဲ့စကားတစ်ခုကိုပဲအာရုံစိုက်ပြီးနားထောင်ခဲ့တဲ့ပုဂ္ဂိုလ်တွေမို့လို့54ယောက်သောပုဂ္ဂိုလ်ကသူ့နောက်ကိုပဲတရားတစ်မျိုးတည်းအဖေလဲဒါပဲပြီးတော့အမေလဲဒါပဲပြီးတော့
မိမလည်းဒါပဲတကယ်ချင်း၄ယောက်လည်းဒါပဲ90လည်းဒါပဲတရားနှစ်မျိုးဟောစရာမလိုတာဘာဖြစ်လို့လဲရခဲ့တဲ့တန်ဝေကတူနေလို့သူကတန်ဝေကတစ်ခုတည်းရတာလေအာတုဘကိုမြင်ပြီးတော့ရခဲ့တဲ့တန်ဝေကအတိုင်းသူတို့ရဲ့အတိကပြောင်းလဲတဲ့အတွက်ဒီခန္ဓာကိုမုံပြီးတော့ခန္ဓာကိုယ်အဖြစ်တဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်သူတို့ကကြိုးစားအားထုတ်တဲ့နေရာမှာတရားနှစ်မျိုးအားထုတ်เสียမလို့သူတို့တရားနှစ်မျိုးနာเสียမလို့ဘူးတဲ့တမျိုးတည်းဟောတာနဲ့အကုန်ကျွတ်တယ်တဲ့သူတို့ကံကောင်းတာပေါ့ဓမ္မစစ်ကြရဲ့အနတ္တလက္ခဏာတို့ရဲ့နာပြီးမှယန္တာဖြစ်တာကပင်စားဝေငောသူတို့တရားနှစ်မျိုးနာတယ်အခုလူတွေကြတော့တရားတစ်မျိုးနဲ့ဒါပေမဲ့အချိန်သာမတူတာအတိကတော့တူတူပဲတဲ့အဲ့ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ကိုယ်တိုင်ကြုံတွေ့နေရတဲ့ကာလအခုသာသနာနဲ့ကြုံနေတဲ့သူတော်ကောင်းတွေရှိနေတယ်သူတော်ကောင်းတွေဟောတဲ့တရားနဲ့ပတ်သက်ပြီးတော့အာယုံစိုက်ပြီးတော့နားထောင်ကြပါပြီးတော့ကိုယ့်ရဲ့မိတ်ဆွေတွေနဲ့ပေါင်းသင်းပြီးတော့လုပ်တဲ့ကုသိုလ်များနဲ့ပတ်သက်ပြီးတော့ဒါနာသီလသက်ကမေဃကိုသိပြီးမှအတ္တအတွက်လုပ်တာမဟုတ်ဘူးပရအတွက်လုပ်တာရဖို့အတွက်လုပ်တာမဟုတ်ဘူးလုပ်ဖို့အတွက်လုပ်တဲ့ဆိုတဲ့အသည့်ကိုငွေပြီးတော့ကုသိုလ်များကိုကြိုးစားအားထုတ်ကြပါတဖြည်းဖြည်းနဲ့ပြည်လာတဲ့ကာလမှာရခဲ့တဲ့သံဝေကကနေတော့သူတော်စင်များကိုလွန်မြောက်အောင်ပြောင်းလဲပေးနိုင်သောအခြေအနေကိုပိုင်ဆိုင်၍မတရားဖို့တရားများကိုလျင်မြန်စွာရနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း